kalau dia nak nombor mereka mah file tu kat yang ni untuk selai kan ya jadi mah file tadi ngau ni tu je nak mana ada tu ngau ni apa dia so file page tu mah file admin phi file wen dia bang kun ni dia dah mana ai page ke apa dia so mecha yang ni dia memang ni ngau dia mana yang dah dia tu အခဲကိုကိုင်ပြည့်တဲ့ page ကိုပေါ့နော်အဲ့ဒီ page ကိုကိုင်ပြီးတော့ဒီလေကိုင်ပြရတယ်ပေါ့နော်အဲ့ဒီ page ကိုဘာဖြစ်လို့ဒီထောင်ဖြစ်တာလဲဆိုတော့လေအဲ့ဒီ page ကိုအဓိကဒီအောင်ဖြစ်တာကဘာလဲဆိုတော့ဒီမလေးရှားမှာဗျာဒီလို page တွေအများကြီးရှိတယ် group တွေအများကြီးရှိတယ်အဲ့ဒီတဲမှာမှတကယ်ကိုင် download ရတဲ့ page တွေရှိတယ်လို့တကယ်တမ်းအထက်မှာကြည့်တော့ e-boy တွေပဲမလေးရှားနိုင်ငံမှာပတ်သက်တဲ့ page တွေကိုလိုက်ရှာလိုက်တဲ့အချိန် group တွေလိုက်ရှာလိုက်တဲ့အချိန်မှာဆိုလို့ရှိရင် page တွေမှာဆိုလို့ရှိရင်ဒီ personal နဲ့ပတ်သက်တဲ့အရာတွေကိုကြော်ညာထားတာတွေ့တယ် group တွေကိုတွားရှာကြည့်လိုက်မှဆိုလို့ရှိရင်လည်းကြားကြည့်ရမလားအဲ့လိုတင်လာတာကတော့အဲ့လိုဘာတွေလဲမသိရခက်နေတာပဲတကယ်တကယ်တမ်းလိုအပ်တဲ့ information တွေကတော့ဘာမှမမရနိုင်ဘူးပေါ့နော်ခုမှဗျာဖိလေးကိုဝင်ကြည့်လိုက်ကြအမေချာရမှာနိုင်တာတော့အလုပ်ရှာဖွေရေး group တွေကို တွားရှာကြည့်လိုက်တဲ့ဆိုလို့ရှိရင်အထက်မှာဘာလဲ233ရေတင်လာဟန်ဖို့ရှိတယ်။ဟုတ်တယ်ဒါကြည့်တာလား။မလေးရှားရမားတို့အလုပ်ရှာပေးတဲ့ group တွေအကူအညီပြည်ပေးတဲ့ group တွေပါတော့ဆက်ကြည့်လိုက်ပါလို့ရှိရင်အဲမှာ live stream ပဲနေတဲ့ဟာလေးနဲ့ပြည်လို့ရှိရင်ပြန်လာ online show ရောင်းနေတဲ့ဟာလေးနဲ့ပြည်လို့ရှိရင် game ထောတာလို့ share ထားတဲ့ဟာလေးနဲ့တကယ်တကယ်တမ်း notion နဲ့ information တွေဘလိုမျိုးဟာတွေတင်လာမှလဲမသိဘူး။အဲ့လိုတကယ်တကယ်တမ်းလိုအပ်တဲ့ information တွေကို notion နဲ့ဆိုလို့ရှိရင်ဘယ် page မှာဘယ် group မှာတွားရှာတော့တွားရှာအောင်ပြည်ဖို့တိုင်ပါအကြောင်းမလို့ပေါ့နော်မဟုတ်ဘူးရှိမရှိလားမဟုတ်ရှိတယ်အဲ့လိုဖက်ဖက်ပါဆင်းပါဆိုလို့ရှိရင်နော်ဖက်ဖက်ပါဆင်းတော့ပဲအဓိကဆုံးဒီပုံမှန်တကယ်နေရှိတယ်ဒါနဲ့70%တွေကပေပောက်ရရေးပဲတင်လာတာပေါ့နော်တကယ်တကယ်လည်းဘာတွေမှန်းလည်းမရှိဘူးတကယ်တိကျတဲ့တကယ်အတိအကျတဲ့အချက်အလက်တွေနဲ့ information တွေကိုလိုချင်တယ်ပေါ့နော်အဲ့လိုမကြတော့ဘယ်လိုရှာလို့ရှာမှာမသိတိုင်ပတ်တယ်အကြောင်းမလို့ပေါ့နော်ဒီလိုမျိုး page တွေကမှုလို့ပေါင်းနေတာဖြစ်တဲ့အကြောင်းမလို့ group တွေကမှုလို့ပေါင်းနေတာဖြစ်တဲ့အကြောင်းမလို့ Facebook ကနေနေမှာရှိတဲ့ပြည်နယ်ပြည်သူမှာရှိတဲ့ဒီဒူတွေကိုဖူးကျွန်တဲ့ဒူတွေကိုပဲအဓိကဖိလစ်တို့ကပေါင်းစည်းပြီးတော့ဒီ page ကိုထောင်ပါလေပေါ့နော်အဲ့ဒီ page ကပါလေဆိုတော့နံပါတ် information and reisha ဆိုတဲ့ page ဖြစ်ပါတယ်အတူပါကတော့ MIM ပေါ့အဲ့ဒီ page ကိုဆိုလို့ပါဝင်ပေးရတယ်ပေါ့နော်လောဆယ်တော့ဖိလစ်ကအချိန်အပြည့်နဲ့ပါဝင်ပေးထားတယ်လောလောဆယ်တော့ဖိလစ်ပဲအချိန်လေးဖိလစ်ပါဝင်ပေးဖြစ်ပါတယ်ဖိလစ်တို့လည်းမသိဘူးအဲ့လိုလဲဆိုတော့ဒီ page က information နဲ့ဆိုင်နေ Philip Gordon ကလည်း blog မှာတခါတလေ information နဲ့ဆိုင်နေ video တွေ information နဲ့ဆိုင်နေတောင်းလာလေး Philip တင်နေရှိတယ်ဆိုတော့ကိုယ်ရတဲ့ information ကိုယ့်ရဲ့ page ဟုတ်ကိုယ့်ရဲ့ personal page မှာလည်း information တင်နေ DMIM မှာလည်း information နဲ့ပတ်သက်ပြီး Philip ကကိုင်ပေးနေတယ်ဆိုတော့ဒီ information နှစ်ခုဖြစ်နေတယ်ပြအဲ့တော့လိုပြပြရမလဲနှစ်ဖက်ချွန်လို့ဖြစ်နေတယ်ပေါ့နော်ဒီမှာရှိတဲ့ information ကို Philip ကသိပြီးတော့ Philip page မှာပေါ့တင်မယ်ဆိုလို့ရှိရင်အဆင်မပြေတော့Philip page မှာတင်ထားတဲ့ဒီ information နဲ့ပတ်သက်တဲ့ဟာတွေဒီ page မှာလာတင်မယ်ဆိုလို့ရှိရင်အဆင်မပြေတော့အဲ့လိုမျိုးပေါ့ဒါကြောင့်မလို့ Philip ဒီအနေထားတစ်ခုဒီအချိန်တိုင်းရာတစ်ခုဒီ Philip ဒီမှာပါဝင်ပြီးသွားမယ်နောက်ဆိုလို့ရှိရင်တော့ဒီ Philip ဒီ page က club ထွက်မှာပေါ့နော် club ဖို့အဆင်မပြေရှိတယ်ဘာဖြစ်လဲဆိုတော့ဒီ page မှာ Philip အကြာကြီးအလုပ်လုပ်ပြီးလို့မရဘူးဘာဖြစ်လဲဆိုတော့ဆိုခုနပြောခဲ့သလိုပေါ့ information နဲ့ဖြစ်နေတယ်ဆိုတော့ဒီ page မှာ Philip ပြီးခဲ့တဲ့အကြောင်းအရာတွေကို Philip ရဲ့ဒီ blog မှာမတင်ဘူးဆိုလို့ရှိရင်မှာဖိလစ်တင်တဲ့အရာတွေနဲ့ဒီမှာရှိတဲ့အရာတွေနဲ့တိုက်ဆိုင်သွားတယ်ဆိုလို့ရှိရင်ဒါဒီပတင်းကိုကိုယ်ရှင်ပြီးတော့ဟိုမှာတော့တင်နေတယ်လို့ဖြစ်တယ်ဗျာအဲ့ဒါကျတော့မကောင်းဘူးဒါကြောင့်မလို့ဖိလစ်ဒီအချိန်တိုင်းလာတစ်ခုလို့ဖိလစ်တင်မှာပါဝင်ပြီးသွားမယ်နောက်ဆိုလို့ရှိရင်ဖိလစ်ဒီ page ကထွက်ပေးမယ်ထွက်မယ်ဆိုပေမဲ့လည်းဖိလစ်တို့ကဒီကျန်တဲ့အချိန်တွေကအနည်းဆုံး10ယောက်ရှိတယ်ဗျာဒီထက်လည်းထပ်ပြီးတော့ပေါ်ယူမှုရှိတယ်တဲ့အချိန်အများကြီးပေါ်ရရှိတယ်လေပေါ့နော်ဖြစ်နိုင်လို့ဆိုလို့ရှိရင်နိုင်မယ်အတိအတိမှာမင်းချက်မှာရှိတဲ့နိုင်ရပဲတစ်ခုရှိတယ်ရှိတဲ့နိုင်ရတွေကောင်းတော့လို့ပြောကောင်းတော့တော့ဒီ page မှာအဲ့လိုမျိုးပေါ့နော်ဒါကြောင့်မလို့လောကျတော့ဆိုလက်ကိုင်ရေးပေးထားတယ်ပေါ့ဒီ page မှာအဲ့လိုပါအဲ့ okay အဲ့တော့မင်းတို့ကဒီ page ကိုထောင်းလိုက်ပြီအဲ့မင်းတို့ကဒီ page မှာပါတယ်လောဆောင်ပေးသွားမှာလေဒီ channel page တွေလိုပဲလားဆိုတော့မဟုတ်ဘူးအနေလေးဒီ channel page တွေထဲအနေထူးခြားတယ်အဲ့ဒါပါလဲဆိုတော့ဗျာအဲ့ဒါပါရင်လုပ်ပေးမှာလဲဆိုတော့ဖြစ်ဖြစ်ပြပေါ့နော်အဲ့တော့ဒီကဆီလိုဒီ UN ဂျုံနဲ့တန်ယုံမှာရှိတဲ့အကြောင်းအရာတွေဒီ UN ဂျုံနဲ့တန်ယုံအကြောင်းအရာတွေကိုဆီလိုဒီ page မှာတင်ပြမယ်။နောက်ပြီးဆိုလို့ရှိရင်ဒီလိုတွေကဒီအခန်းအစည်းနဲ့ပတ်သက်တဲ့ကဏ္ဍမှာ overseas ဝင်သွားတဲ့ခုပြည်နယ်ဒီပြည်နယ်ခုပြည်နယ်အဲ့လိုမျိုးပြည်နယ်သေးသေးမှာရှိတဲ့ overseas ဝင်သွားတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဆီလိုဒီအတင်ပြမယ်။နောက်ပြီးဆိုလို့ရှိရင်အလုပ်ကံကိစ္စနဲ့ပတ်သက်တဲ့ဆိုင်ရာတွေဘယ်သူကအလုပ်အချင်းနဲ့ဘယ်သူကအလုပ်လုပ်နေတဲ့အလုပ်အချင်းနဲ့သူတွေကိုလည်းဆီလိုကဆက်သွယ်မယ်။အဲ့မှာပါအလုပ်တွေရှိတယ်။အဲ့မှာရှိတဲ့အလုပ်တွေကိုငါတို့ပြောအဲ့တော့ပြောထားအားလုံးကအလုပ်လာတော့တဲ့သူရှိရသလိုရှိရင် main ကိုအားလုံးပြီးတော့ပြောပြောမလဲပြောမယ်ဒီအမှန်ပေါ့နော်အဲ့လိုမျိုးအရာမျိုးအလုပ်အကျဉ်းတွေလုပ်လို့ရှင်းတဲ့သူတွေဆိုလို့ရှိရင်ဒီ page ကိုလာပြီးတော့ဆက်သွယ်လို့ရတယ်
နောက်ပြီးပြီဆိုလို့ရှိရင်ဒီ view လေးမှာ fillet shuno app ဒီခုနိုင်မဲ့ဆက်ရပြစေဒီ shuno app မှာဆိုလို့ရှိရင်အင်္ဂလိပ်စာအုပ်ပေါင်း900နေပါကိုမြန်မာလိုဘာသာပြန်လာတဲ့ app တစ်ခုဖြစ်တယ်ပေါ့နော်နောက်ပြီးဆိုလို့ရှိရင်ဒီ app ကိုမြန်မာနိုင်ငံမှာရှိတဲ့ content creator တော်များများကပို့တင်ပေးကြတာဖြစ်ရကြောင်းမလို့ရုံရင်ရင်းနဲ့ဖတ်လို့ရတယ်ပေါ့နော်ဒီ app ကို download ပဲဆိုတော့လည်းစာအုပ်ဆက်အုပ်သူက free ဖတ်ခိုင်းတယ်ကိုကအဲ့ဒီစာအုပ်ဆက်အုပ်ကို free ဖတ်လို့ကိုကြိုက်တယ်ဆိုမှကိုကဝက်ဖတ်ပေါ့နော်နောက်ပြီးဆိုလို့ရှိရင်သတင်းကောင်းတစ်ခုကဒီ August လမှာအသက်23နှစ်အော်လူငယ်တွေကို discount 50ရာခိုင်နှုန်းပေးထားရတယ်ပေါ့နော်ဒါကတော့ဒီလူငယ်တွေကိုစတီစားတွေကိုအများကြီးဖတ်စေချင်လို့ပေါ့နော်နောက်ပြီးဆိုလို့ရှိရင်ကိုကအသက်23နှစ်ကျော်သွားတယ်ကျော်သွားလို့ဒီ discount မရဘူးဆိုလို့ရှိရင်လည်းကိစ္စမရှိပါဘူး affiliate ဒီ referral code လေးကိုပြပြီးတော့သွားဝယ်မယ်ဒီ referral code ကိုယူပြီးတော့ page မှာသွားဝယ်နိုင်မယ်ဆိုလို့ရှိရင်35ရာခိုင်နှုန်း discount ရမှာပေါ့နော်အဲ့တော့ discount တွေကတော့အများကြီးပဲအဲ့တော့ affiliate ကတော့ဒီ shuno app ကိုမလေးရှားမှာရှိတဲ့ fan တွေကို affiliate ကစံသွင်းကြည့်စေချင်တယ်ပေါ့နော်အမှုတို့ခရောင်းနေတဲ့သူတွေပေါ့နော်။ဘယ်နေရာမှာကတော့ဘလူတွေဘလူတို့ခရောင်းနေတယ်။ဘယ်နေရာမှာကတော့ဘသူတွေဘလူတို့ခရောင်းနေတယ်။စောင့်လို့လို့မရှိဘူးပါညာ။အဲ့နောက်ပြတ်ပြီးတော့လဲဒီတို့ကဒီ page မှာတင်ပြတော့မှာပေါ့နော်။နောက်ပြီးဆိုလို့ရှိရင်ကိုယ်ပိုင်လုပ်ငန်းကြော်ညာခြင်းနဲ့သူတွေမိုးရှာမှာကိုရှိနေပြီ။ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ပညာရှင်နဲ့ကိုရှိနေ Okay ။လက်ခံပြီးတော့ကိုယ်တို့တင်ပြမယ်။နောက်ပြီးဆိုလို့ရှိရင်ဒီမလေးရှားကိုဖိတို့ရောက်လာခြင်းနဲ့သူဒီမလေးရှားဝင်လာခြင်းနဲ့သူတွေနဲ့ဒီမလေးရှားနဲ့ပြီးတော့ပြန်ဖွဲ့ခြင်းနဲ့သူတွေကိုဖိတို့စီတင်ပြထိုက်တဲ့အကြောင်းအရာကိုဖိတို့တင်ပြမယ်။တို့လာမရဆိုလို့ရှိရင်ဖိတို့တက်လာတော့ချက်ပေါက်မယ်ပြီးတော့ပြန်ပြီးတော့ဖြည့်ပေးမယ်ပေါ့နော်။ Okay ။နောက်ပြီးဆိုလို့ရှိရင်မလေးရှားမှာနေထိုင်တဲ့ solution နဲ့လောလောကန်မှာ solution ပြီးတဲ့ပြီးထိုင်တဲ့အကြောင်းအရာကိုပြလို့တင်ပြနောက်ပြီး solution တော့ဒီအထွေထွေအကြောင်းအရာနဲ့ပတ်သက်ပြီးတော့တင်ပြမှာပေါ့နော်အဲ့လိုမျိုးပြလို့ကိစ္စနဲ့ပတ်သက်ပြီးတော့တင်ပြမယ် okay ဒီနောက်တစ်ခုပြလို့ပြောချင်တာကလေဒီ page ကိုပြလို့အလုံးထောင်ရတဲ့ရည်ရွယ်ချက်တည်းမှာဘသူတူတယောက်ရဲ့ဒီစီးပွားရေးကိုမှထိခိုက်စေလို့ခြင်းမရှိဘူးအကုန်လုံးကိုပြလို့ကဒီစေတနာရဲ့ပတ်သက်ပြီးတော့တင်ပြမှာအကုန်လုံးကလည်းဒီအထွေတွေဒီကောင်းမှလည်းပတ်စံရလို့လုပ်နေတာမဟုတ်ဘူးဒီမှာလည်းပတ်စံပြရတာမဟုတ်ဘူးစေတနာပြည့်တဲ့နည်းပြပါမှာပေါ့နော်အဲ့လိုပါနောက်ပြီးဆိုလို့ရှိရင်ဖြစ်ပြောချင်တာက okay အဲ့တော့မင်းတို့ကဒီမှာ admin ရဲ့အများကြီးမင်းတို့ admin တွေကဘသူတွေလဲမင်းတို့ဘာတွေမှုတွေလဲပေါ့နော်အဲ့လိုမင်းလဲဆိုလို့ရှိရင်တော့အဲဘာတွေလဲဆိုတော့ဒီ community အသီးသီးကအတင်းသားနေပါဝင်မယ်နောက်ပြီးဆိုလို့ရှိရင်မလေးရှားရောက်လူမှုရေးပရိသတ်အတင်းကရှိတဲ့သူတွေဖလစ်တို့ထည့်ထားတယ်နောက်ပြီးဆိုလို့ရှိရင်မလေးရှားမှာရှိတဲ့ဒီဘယ်လိုပြောလဲ online မှာဒီကြာဒီနဲ့နာမည်ရှိတဲ့သူတွေသူ group သူတင်သူရဲ့ဒီအုပ်စုမှာသွားရှိတယ်အဲ့လိုပြောရဆိုလို့ရှိရင်ဆယ်လူပေါ့နော်အဲ့လိုမျိုးသူတွေကိုဖလစ်တို့ကထည့်ထားတယ်နောက်ပြီးဆိုလို့ရှိရင်နေမီပေါ့မလေးရှားနိုင်ငံမှာရှိတဲ့နေမီအသီးသီးမှာရှိတဲ့သူတွေကိုဖြစ်တဲ့သူတွေမှာထည့်ထားတယ်။ဘာဖြစ်လို့နေမီအသီးသီးမှာထည့်ထားတာလဲဆိုတော့ဥပမာထားပါဘူး။ကြာမလာကောင်မှာရှိတဲ့သူတွေကိုဖြစ်လို့ထည့်ထားတယ်ဆိုလို့ရှိရင်မလာကောင်မှာဖြစ်တဲ့တဲ့ောင်းနေကိုယူပြီးပါဆိုလို့ရှိရင်မလာကောင်မှာဖြစ်နေတဲ့တဲ့ောင်းနေကိုဖြစ်လို့ကဒီ page မှာတက်လို့ရဆိုလို့ရှိရင်မလာကောင်မှာရှိနေတဲ့ UMR ကိုတော့ကထည့်ထားလို့ရတယ်။အဲအဲ့လိုမျိုးပြီးပေါ့နော်။အဲဒါကြောင့်ဖြစ်လို့နေမီအသီးသီးမှာရှိတဲ့သူတွေကိုဖြစ်လို့ကထည့်ထားတယ်။ဒီ page ကိုဖြစ်လို့ကအခုမှလူတီထောင်လာစားပြတ်ကြကြမလို့ဒီအထက်မှာရှိတဲ့အချင်းတွေနဲ့အထက်မှာရှိတဲ့လောလောပေးနေတဲ့ကုညီပေးနေတဲ့သူတွေကလည်းနည်းနည်းသေးတယ်။ဒါကြောင့်မလို့ဖီလူတို့အကူညီရလိုအပ်တယ်။ပြောမှဆိုလို့ရှင်တော့ဒီစစ်တမ်းလက်သက်နဲ့ပဲကုညီပေးနိုင်တဲ့သူတွေလိုအပ်တယ်ပေါ့နော်။အတူတူပိုင်းနဲ့ပတ်သက်ပြီးတော့ကုညီပေးလို့ဆောင်ပေးနေတဲ့ဆိုလို့ရှင်တဲ့ဖီလူတို့လက်ခံပေးတယ်။နောက်ပြီးဆိုလို့ရှင်ဒီအကြံပေးပေါ့အကြံပေးနဲ့ပတ်သက်ပြီးကုညီပေးနေတဲ့ဆိုလို့ရှင်လည်းရတယ်လာစားပြတ်တို့လက်ခံပေးမယ်။နောက်ပြီးဆိုလို့ရှင်ဒီကမန်ဟန်းနဲ့ပတ်သက်ပြီးတော့ကုညီပေးနေတဲ့ဆိုလို့ရှင်လည်းရတယ်ပြတ်တို့လက်ခံပေးမယ်။အဲ့လိုဆိုလို့ရှိရင်အဲ့လိုပြည်နယ်ကိုပဲပြည်နယ်မှာရှိတယ်။ဖိလစ်တို့ကအဓိကတော့ပြည်နယ်တစ်ခုမှာဖိလစ်တို့300ရောက်လိုအပ်တယ်။အဲ့လိုပြည်နယ်တစ်ခုမှာ300ရောက်လိုအပ်မှာဒီလူမအားရင်နောက်လူနောက်လူမအားရင်နောက်လူအဲ့လိုမျိုးဖိလစ်တို့ကိုတည်င်းပေးနိုင်တော့အဲ့လိုနဲ့တည်င်းပေးနိုင်မဲ့ဖိလစ်တို့ကပြင်လို့တည်င်းပေးနိုင်တယ်။အဲ့လိုတော့ဒါကြောင့်မလို့အကူအညီတွေလိုအပ်တဲ့အကြေးကိုကစက္ကန့်စက္ကန့်နဲ့အချိန်လေးဒီတည့်ရမှာဗျာအချိန်10မိနစ်မိနစ်30လောက်ကိုကပေးနိုင်တယ်။ကိုညီပေးချင်တယ်ဆိုလို့ရှိရင်ဖိလစ်တို့ကလက်ခံပေးမယ်ပေါ့နော်ဘလို့လဲကတော့ဖလစ်တို့ပြောပြောင်းလာအခုမှ page ကစတင်ပြီးတော့ဖြည့်ချောင်းတာပြောကြအောင်မလို့အားနေချက်တွေတော့အများကြီးရှိသေးတယ်ဒါပေမဲ့ဒီ page ကရည်ရွယ်ချက်ကတော့ဒီနေရောက်မြန်မာတွေအတွက်ကွန်ညီပေးချင်တဲ့ရုံတစ်သက်ပေါ့နော်ဘလို့ပါပဲလို့ဆိုကတော့ဖလစ်ကွန်ညီပေးထားတယ်နောက်တဲ့ဂျန်နဲ့ဖွဲ့စည်းရလည်းကွန်ညီပေးထားပြီးတယ်ပေါ့နော်ဒီ page ကိုလောက်ထားနေတယ် Okay တော့ဆရာကတော့ဖလစ်တို့ပါလေလှုပ်ဆောင်နေလဲဆိုတော့ဖလစ်တို့ဒီအဲ့ဒီတင်းနေဖလစ်တင်းနေဖလစ်တို့တင်းနေနောက်ပြည့်စုံလို့ရှိရင်ဒီအလုပ်လုပ်ချင်တဲ့သူတွေလာမေးရဲ့လို့လို့အချင်းတူတွေကိုဖီလိုကပြောတဲ့ဗမာဗမာကတော့မှအလုပ်တနေအောင်ရှိရဲ့လို့လို့ချင်တယ်ဒီလိုမျိုးကတော့ချစ်ဆက်ပြီးမှာပေါ့အလုပ်ကဟိုမှာသားတော်သူဆက်တော့ဆိုင် main လို့အပ်တယ်
ဖလက်တို့ကိုလည်းမင်းကလေးတွေကစားသောက်ဆိုင်နဲ့ပတ်သက်ပြီးတော့အလုပ်လုပ်အပ်တယ်လို့ပြောသွားတယ်။ဒါဆိုလို့ရှိရင်ဖလက်တွေကကြီးပေးမှရအောင်ပြီးတော့ဒီလိုဒီလိုရှိတယ်။အဲဒီလိုတို့လိုချင်လား။ Okay လိုချင်တယ်ဆိုလို့ရှိရင်ဖလက်တို့ကထည့်ပေးမယ်။အဲ့လိုမျိုးလိုလိုဆိုလိုပြနေတယ်ပြောနောက်ပိုင်းပါဆိုလို့ရှိရင်တော့ဖိလစ်ခုနပြောခဲ့တဲ့ဒီအချက်ချက်ချက်တွေအဲ့ဒီအချက်တွေနဲ့ပတ်သက်တဲ့အကြောင်းအရာတွေအများကြီးတင်ပြပါမယ်ပေါ့နော်ဖိလစ်ဒီ page ကိုထောင်ရတဲ့ရေရွက်ကိုလည်းပြောပြီးပြီဒီ page မှာဘယ်လိုလူမျိုးတွေကပါဝင်ပြီးတော့ပြင်ပြီးပေးနေတာလဲဆိုတော့လည်းပြောပြီးပြီဆိုတော့နောက်ထပ်ကဘာပြောမှလဲဆိုတော့ဖိလစ်တို့ဒီမှာရှိတဲ့သတင်းတွေဒီအကြောင်းအရာတွေအားလုံးကိုတကယ်သိချာတယ်တကယ်သိကြတယ်ဆိုမှပြင်ပေးမှာဒုက္ခရောက်နေတယ်ဆိုလို့ရှိရင်လည်းတကယ်ဒုက္ခရောက်နေလားတကယ်ဒုက္ခမရောက်ဘူးလားဆိုတော့ဖိလစ်တို့ကသူ့ကိုချာချီးမပြင်ပေးမှာနောက်ပြီးပြီဆိုလို့ရှိရင်တကယ်ဒုက္ခရောက်နေတယ်ဆိုလို့ရှိရင်တော့မှဖိလစ်တို့ဒီထက်မှ Queen ဆင်းပြီးတော့သွားပြီးတော့စုံစမ်းသွားပြီးတော့ interview နိုင်တယ်ဆိုလို့ရှိတယ်အဲ့ဆိုတော့သွားပြီးတော့ interview နိုင်တဲ့သူတွေကသွားပြီးတော့ interview နိုင်သွားပြီးတော့သွားကြည့်နိုင်တဲ့သူတွေကသွားပြီးတော့သွားကြည့်မယ်တကယ်အလုပ်ကံအဆင်ပြေလို့လာမေးတယ်ဆိုလို့ရှိရင်တကယ်အလုပ်ကံအဆင်ပြေလို့ဆိုတော့သွားကြည့်မယ်တကယ်အလုပ်ကံကအဆင်မပြေဘူးဆိုလို့ရှိရင်တို့ကဒီကြောင့်ကိုင်ပြင်ပေးမှာဆိုရမလို့လူမျိုးချက်မှရှိတဲ့သူတွေကိုယ်ကြီးတောင်းချင်တာပဲဖြစ်ဖြစ်ဟိုတခြားအကြောင်းအရာနဲ့ပတ်သက်ပြီးတော့သိချင်တာရဲ့ဖြစ်ဖြစ်ကိုကအဲလိုအဆင်အလို့လူချင်းနဲ့ဆိုလို့ရှိရင်တော့ဒီအမိုင်ပေးကိုလိုက်ဖလို့ထားပြရပါဘောနော်နောက်ပြီးဆိုလို့ရှိရင်လည်းဖိလစ်ဘလော့မှာလာမေးကြတယ်ဗျမလေးရှားနိုင်ငံကိုဘယ်လိုလာရမှာလဲမလေးရှားနဲ့ဘယ်လိုဆွဲရမှာလဲလို့ဒီတယ်မလားမလေးရှားမှာဟိုကားဝယ်ခြင်းလို့ဆိုမလေးရှားမှာအိမ်ဝယ်ခြင်းလို့ဆိုင်ဝယ်ခြင်းလို့ဆိုတော့ပတ်သက်ပြီးတော့ဖိလစ်ကအရင်မေးရမှာရတယ်ဆိုတော့အနေပြပြရရင်ဖိလစ်အဖေမတည်ဘူးဒါပေမဲ့ဒီ page မှာရှိတဲ့သူတွေကမလေးရှားမှာနှစ်တွေအများကြီးကြာပြီးမှလုပ်နေသူတွေပြီးတော့ available ရှိတဲ့သူတွေမလေးရှားမှာကျွမ်းကျင်နေတဲ့သူတွေအများကြီးပါတယ်ဆိုတော့နောက်ဆိုလို့ရှိရင်ဖိလစ်ကိုဒီမလေးရှားမှာဘလို့ဘာလို့အကြောင်းအရာနဲ့ပတ်သက်ပြီးတော့လာမေးတဲ့သူတွေဖြစ်စေပေါ့နော်တကယ်ဖိလစ်ဒီပြဿနာကိုဖိလစ်ကိုယ်တိုင်ဖြေရှင်းပေးနိုင်တယ်ဆိုလို့ရှိရင်ဖိလစ်အဲ့ဒီပြဿနာကိုဖိလစ် page ကနေပြီးတော့ဖြေရှင်းပေးမယ်ပြပြလိုက်မယ်ကိုယ်ငွေပေးလိုက်မယ်ပေါ့နော်ဒါပေမဲ့ဖိလစ်ဖြေရှင်းပေးလို့မနိုင်ဘူးဒီလိုမျိုးပြောမယ်ဆိုလို့ရှိရင်မလေးရှားနဲ့ပြည်မနိုင်ငံဘယ်လိုပြန်ရမှာလဲဆိုအရင်ရှိသွားပြီအဲ့ဒါပြောဖြေမှုတော့အရင်ရှိသွားပြီအဲ့လိုမျိုးအရင်ရှိသွားတဲ့အကြောင်းအရာတွေလာမေးရဆိုလို့ရှိရင်ဖိလစ်ကအဲ့ဒီ page ကိုသွားပါအဲ့ဒီ page မှာသွားမေးပါလို့ဖိလစ်ကညွှန်ပေးမှာပေါ့နော်ဘာဖြစ်လဲဆိုတော့ဖိလစ်ကလည်းအဲ့ဒီ page မှာရှိနေမယ်ဘလော့ဆယ်ပေါ့ဖိလစ်ကလည်းအဲ့ဒီ page မှာရှိနေမယ်ဂျန်နဲ့အတင်းသားတွေကလည်းရှိနေမယ်ဆိုတော့အားတဲ့တွေကဝင်ပြီးတော့ဖြေပေးမယ်ဖိလစ်တွေကဝင်ပြီးဖြေပေးမယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဒီလောက်ပါပဲဖိလစ်ဒီ page လေးကိုလောက်ပြီးတော့မိတ်ဆက်ပေးတာဖြစ်ပါလေအားလုံးဒီမလေးရှားမှာရှိတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့သိချင်တယ်ဆိုလို့ရှိရင်တော့ဒီ page မှာကြာပြီးတော့ like follow လုပ်ထားပေးကြပါအဲ့ဒီ page link ကိုဒီ video ရဲ့ comment မှာ link ချပေးထားမယ်အပေါ်မှာလည်းတက်ပြပေးထားမှာပေါ့နော်အားလုံးဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်